မန္တလေးတိုင်းဒေသကြီးကျောက်ဆက်ခရိုင်မြစ်သားမြုပ်နယ်တွင်ရှိရက်ကွက်ကြီးရွာများတွင်ဒီဘီကျိုတင်ကောင်ကိုရင်းနှင့်မိငိတ်သက်ရေးလုပ်ငန်းပုံမကျပြန့်ထိရောက်စွာဆောင်ရွက်နိုင်ရန်အယံမီသက်တပ်ဖွဲ့အင်အားတိုးချဲ့ဆူဆီးဆောင်ရွက်နိုင်ရန်ရည်ရည်အယံမီသက်တပ်ဖွဲ့ဝင်များလက်ရှိမွန်မှန်တင်နန်းဖွံ့ဖွဲ့ကဏ္ဍကိုယမန်နေ့နေ့နဲ့ဆယ်နာရီချိန်ကမြို့နယ်မီသက်ဦးစီးဌာနရုံးတွင်ကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ချေဥစွာမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်မှုဦးရေးခိုင်ကတင်နန်းဖွဲ့မှစကားပြောကြပြီးမြို့နယ်မီသက်ဦးစီးမှုဦးအောင်မင်းကျော်မှတင်နန်းဖွဲ့လျက်ချင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်ထို့နောက်မြို့နယ်အုပ်ချုပ်မှုဦးရေးခိုင်မှတင်နန်းတယောက်လမ်းသောရံမီသက်တပ်ဖွဲ့ဝင်များအားလူညီဝတ်စုံများပေးရခဲ့ပါတယ်ဆက်လက်၍တင်နန်းတွင်သုံးပြုရန်ခင်းချင်းပြသက်ထားသောတင်ထောက်ခုပစ္စည်းများအားတယောက်လာသူများမှကြီးစုလည်လာခဲ့ရာမြို့နယ်မီသက်ဦးစီးမှုဦးအောင်မင်းကျော်ကရှင်းလင်းပြောကြားခဲ့ပါတယ်အဆိုပါတင်နန်းတွင်တင်နန်းသားများအားလက်နက်မဲ့စီရေးပြဘာသာရပ်မီသက်ပညာဘာသာရပ်မှမီသက်စက်ကြီးလေ့ကျင့်ခန်းမီတက်ဆက်ကလေးလေးချင်းက6ဘွေကစရေးဘာသာရမ်းမှာအရှိကံကျိုးရှိနည်းစနစ်များအရှိကံကျိုးကူးနည်းစနစ်များလူနာသက်ဆောင်နည်းစနစ်များ6ဘွေကစရေးလုပ်ငန်းသုံးပစ္စည်းကိရာများကိုကင်တွယ်သုံးပြုနည်းစနစ်များအားစတင်ပါလ5ရက်နေ့မှ30ရက်နေ့အထိတင်နန်းကာလ4ဘက်ကြာမြို့နယ်အတွင်းရှိတင်နန်းသား50ဦးကိုစာရေးလက်တွေ့တရားပို့ချသွားမည်ဖြစ်ကြောင်းသိရပါသည်ဒီတဲ့ရင်ကိုမြစ်သားမြို့နယ်ပြည်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားပါတယ်